ခွေးဒီပုံအခြေခံဥပဒေပြင်ဆင်ရေးကိုဥစားပေးလှူဆောင်သွားကြဖို့ဂျပန်ဝန်ကြီးချုပ်ရှင်โซအာဘေးကလွှတ်တော်အမေရိကကိုအော်ရိုဘာလာ၂၄ရက်နေ့မှာတိုက်တွန်းပြောကြားခဲ့ပါရယ်ဝန်ကြီးချုပ်ရှင်โซအာဘေးဟာတိုင်းယက်လွှတ်တော်စည်းအတင်းကြီးမှာမိန့်ခွန်းပြောကြားခဲ့ပြီးအဲ့ဒီမိန့်ခွန်းထဲမှာအခုလိုထည့်သွင်းပြောကြားခဲ့တာပဲဖြစ်ပါရယ်ဝန်ကြီးချုပ်အာဘေးကအခြေခံဥပဒေပြင်ဆင်ရေးကိုသူ့ရဲ့အစိုးရအဖွဲ့ကလည်းဥစားပေးဖြစ်သတ်မှတ်ထားတယ်လို့ပြောခဲ့ပါရယ်ဝန်ကြီးချုပ်အာဘေးဟာအလားယပါတီဖြစ်တဲ့ Labor Democratic Party ရဲ့ခေါင်းဆောင်ယာလူနီယာကိုစက်တင်ဘာလအတွင်းကတတိယအကြိမ်ရွေးကံရပြီး ဒိုင်းရက်လွတ်တော်ပြန်လည်စတင်ချိန်မှာမိဂုံးပြောကြကြတာပဲဖြစ်ပါတယ်။အခြေခံဥပဒေပြင်ဆင်ရေးအတွက်ပုံမလောက်ဆောင်တောင်းလို့ဝင်ကြီးချုပ်အာဘေကကတိပြုခဲ့ပါတယ်။ဂျပန်နိုင်ငံဖွဲ့စည်းပုံအခြေခံဥပဒေရဲ့ပုံမှအကိုကိုဒိုင်းရက်အနေအတိတ်ပဲဖွင့်ဆိုပါကလက်လက်ခြင်တက်ဖွဲ့တွေကိုထောက်ပံ့မှုကိုတားမြစ်ထားတယ်လို့ပြန်ဆိုရမှာဖြစ်ပြင်မဲ့အခုချိန်မှာတော့မိမိဘာသာမိမိကာဝေနိုင်ရေးအတွက်ဖွဲ့စည်းထားတဲ့တက်ဖွဲ့တွေကိုထောက်ပံ့နိုင်တယ်လို့အတိတ်ပဲဖွင့်ဆိုတာပဲဖြစ်ပါတယ်။ ဝန်ကြီးသောအာဗီယာအဲ့ဒီဖွင့်ဆုံမှုကိုပယ်ဖြတ်ပြင်ဆင်လိုနေပြီကာကွယ်ရေးတပ်ဖွဲ့ဆိုတဲ့နေရာမှာဂျပန်စစ်တပ်ဆိုတဲ့အစားအသောက်ကိုအစားထိုးလိုတာကစစ်တပ်ကြီးကိုကမ္ဘာဆင့်မီတိဆောက်လိုနေရနေဖြစ်ပါတယ်မြောက်ကိုရီးယားရဲ့နျူကလ িয়ার လက်နက်ပိုင်ဆိုင်လာမှုနဲ့တိုရဲ့စီရေးအင်အားအဆမတန်ကြီးထွားလာမှုကဂျပန်နိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရဲ့အတွက်တွန်းအားဖြစ်နေပြီမဲ့အဲ့လိုပြင်ဆင်လာတာကြောင့်ဆွေဝါရီရေးပြလဲကောင်းထောင်လာမှုကိုစိုးရိမ်ပူပန်မှုတွေရှိနေရလည်းဖြစ်ပါတယ်